မင်္ဂလာမနက်ခင်းပါခင်ဗျာအလေးပိုင်းရုံတန်ရဲ့ဇူလိုင်လ30ရက်နေ့မနက်ခင်းသတင်းတိုင်းထုတ်လွှင့်မှုအစီအစဉ်စတင်ပါတော့မယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြို့သစ်စီမံကိန်းများနဲ့ပတ်သက်၍အမှန်တကယ်လိုအပ်မှုရှိမရှိထေချာစီစစ်ပြီးမှဆောင်ရွက်ရန်ရန်ကုန်တိုင်းအစိုးရကိုနိုင်ငံတော်သမ္မတမှာကြားခဲ့တယ်ဟုဆိုတဲ့သတင်းမောက်ခမူတာကျူပတ်မှုကြောင့်ညောင်လေးပင်မြို့နယ်အတွင်းရှိချေးရွာ6ရွာကိုရေပေးလို့ရရွှေပြောင်းနိုင်ရင်ပြင်ဆင်ထားရန်တတိပေးချက်ထုတ်ပြန်ခဲ့တယ်ဆိုတဲ့သတင်းဖားကန့်ဒေသပြည်ထောင်စုများကိုဗပောင်းဆောင်ကကင်တွင်နေပြီးအားလုံးပြည်လည်အောင်ငြိမ်းချမ်းရမှသာဖြစ်ရှင်းနိုင်ပြီဖြစ်ကြောင်းကချင်ဝန်ကြီးချုပ်ပြောကြားခဲ့တယ်ဆိုတဲ့သတင်းစစ်တောင်းမြေကြီးကြီးချင်းကြောင့်တောင်ကိုခရိုင်ကျောက်ကြီးမြို့နယ်နဲ့ဖြူမြို့နယ်များရှိလယ်မြေဧက4000နီးပါးရေဝင်နှင်းမြုပ်ခဲ့တဲ့ဆိုတဲ့သတင်းပဲခူးမြို့ရေကြာဆင်းနေပြီဖြစ်တော့လေမြို့ဝင်ကိမရေမြုပ်နေစေဖြစ်တာကြောင့်ပဲခူးမြို့ဝင်မိကားများမြို့ဆောင်လမ်းကိုသာအများဆုံးအသုံးပြုနေရတယ်ဆိုတဲ့သတင်းရုရှားရေတပ်ကိုပုံမအင်အားကြီးမလာအောင်လှုပ်ဆောင်မှု၏တစ်စိတ်တစ်ပိုင်းအဖြစ်စစ်သည်မော26ဆင်းထပ်မံဖြည့်တင်းသွားပြီဆိုတဲ့သတင်းဆန္ဒပြသူများ၏တောင်းဆိုမှုကြောင့်အီရတ်ဝန်ကြီးချုပ်ကမျက်စစ်ဝန်ကြီးကိုရာထူးမှထုတ်ပယ်ခဲ့တယ်ဆိုတဲ့သတင်းဂျပန်နိုင်ငံတွင်အင်အားပြည့်မုန်တိုင်းတစ်ခုထပ်မံဝင်ရောက်ခဲ့ပြီးမိုးကြီးမှုများဖြစ်ပေါ်ခဲ့တယ်ဆိုတဲ့သတင်းနောက်ဆုံးသတင်းအနေနဲ့ AFF U16 Championship 2018ပြိုင်ပွဲမှာမြန်မာအသင်းပွဲဦးအတွက်အနိုင်ရရှိခဲ့တဲ့ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်။ဦးဆုံးသတင်းအနေနဲ့မြို့သစ်စီမံကိန်းများနဲ့ပတ်သက်၍အမှန်တကယ်လိုအပ်မှုရှိမရှိထေချာစီစစ်ပြီးမှဆောင်ရွက်ရန်ရန်ကုန်တိုင်းအစိုးရကိုနိုင်ငံတော်သမ္မတမှာကြားခဲ့တယ်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြို့သစ်စီမံကိန်းများနဲ့ပတ်သက်လို့အမှန်တကယ်လိုအပ်မှုရှိမရှိထေချာစီစစ်ပြီးမှဆောင်ရွက်ဖို့နိုင်ငံတော်သမ္မတကဇူလိုင်လ29ရက်နေ့ကရန်ကုန်တိုင်းအစိုးရအဖွဲ့ဝင်တွေဌာနဆိုင်ရာတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံရမှာမှာကြားခဲ့တယ်လို့အဆိုပါတွေ့ဆုံပွဲသို့တက်ရောက်ခဲ့တဲ့ဗဘေးတန်းမင်းစနာနဲ့အမတ်တင်မတက်နေတာကြီးလွှတ်တော်ကိုယ်စားလှယ်ဦးတန်းနိုင်ဦးကပြောပါရယ်တိုင်းဆိုကလိုမယ်စီမံကိန်းညိုလို့ရှိရင်ဥမာပေါ့အထူးပြုပြီးပြောတာတော့ရုပ်သစ်စီမံကိန်းရောကိစ္စမျိုးပေါ့နော်စီမံကိန်းလိုကိစ္စမျိုးဆိုလို့ရှိရင်တေချာလေးထားပြီးတော့တကယ်လိုအပ်ချက်ရှိရဲ့ဆိုလို့ရှိရင်တော့တေချာလေးထားပြီးတော့ဆောင်ရွက်ဖို့ပြောထားတယ်နောက်တစ်ခုကကျွန်တော်တို့တကယ်ကိုပဲလိုအပ်နေပြီလားမျိုးသစ်တွေဖော်ထုတ်ပြီးတော့အဲ့မျိုးသစ်တွေကလမ်းနေတရားတွေဟဲ့လားဟိုအနေပြည့်စုံဖြစ်ပြီလားအင်အားတွေပြည့်ပြီလားပြီးတော့တချို့ကဒီဘက်ကမျိုးသစ်ဟိုဘက်ကလယ်ကွင်းဒါမျိုးတွေဖြစ်ပြီးတော့ဟဲ့လားပြေပြဲနဲ့ဟိုဘာမှအကုန်လုံးဟောသိကံဖြစ်သွားမှာမျိုးသမားကြီးရတာလိုလာတဲ့ပုံမျိုးပြောရပါတယ်အဲ့တော့တကယ်လို့လိုအပ်တဲ့ဆိုရင်အသေးစားစစ်စစ်ပြီးတော့မှဆောင်ရွက်ဖို့ကိစ္စကြီးကျွန်တော်ကြီးရလေးပြီးတော့ပြောတော့ပြောတော့ပါတော့ဒါပြင်သမရကမျိုးသစ်တီးပြီးလူမရှိသူမရှိဖြစ်နေမှာကိုစိုးရိမ်နေတယ်လို့လည်းပြောကြားသွားကြောင်းတကုံမဲဆန္ဒနဲ့အမှတ်နှစ်မှာဥကျော်ဇေယျကတွေးဆောင်ပွဲပြီးမီဒီယာတွေကိုပြောပါတယ်နောက်တကမျိုးသစ်စီမံကိန်းကြီးကဒီကုန်းပြတ်ထုတ်ပါတယ်ဟိုနေ့တည်းပို့လို့ပြင်ပြပြီးတယ်ရခိုင်ဒီစောက်တီးသားမျိုးသစ်တီးမှာတော့လူများနေထိုင်မှုရှိတယ်ပဲနဲ့မျိုးသစ်ကိုခေါ်မလားဟိုဘက်မှာလည်းမျိုးသစ်ကခေါ်လိုက်တယ်မှာဟိုမှာလည်းလူရှိအရင်ပေါ်တဲ့နေရာမှာလည်းလူမှုရှိထောက်ထောက်ကျက်ဖြစ်နေမယ်ဒါတွေကိုတော့ဒေထားပြီးတော့ဒီမှာဆောင်ရွက်ပါဆိုတဲ့ဟာကိုလက်ညှိုးသွားတယ်ငါကတော့အလုပ်ကိုဝတ်ထားတယ်သမရဦးဝင်းမြင့်နဲ့ရန်ကုန်တိုင်းအစိုးရအဖွဲ့ဝင်တွေဌာနဆိုင်ရာတွေလွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံပွဲကိုဇူလိုင်လ29ရက်နေ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှပြုလုပ်ခဲ့ပြီးတွေ့ဆုံပွဲမှာအုပ်ချုပ်ရေးတရားစီရင်ရေးနဲ့ဥပဒေပြုရေးမှန်တိုင်း3ခုနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မောက်ခမူတာကျိုးပောက်မှုကြောင့်ညောင်လေးပင်မြို့နယ်အတွင်းရှိချေးရွာ6ရွာကိုရေပေးလို့ရရွှေပြောင်းနိုင်ရေးပြင်ဆင်ထားရန်တတိပေးချက်ထုတ်ပြန်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ညောင်လေးပင်မြို့နယ်ရှိမောက်ခမူတာကျိုးပောက်မှုကြောင့်ညောင်လေးပင်မြို့နယ်အတွင်းရှိချေးရွာ6ရွာကိုရေပေးလို့ရသူရွှေပြောင်းနိုင်မှုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကမနေ့ကညောင်ရိုင်းမှာသတင်းထုတ်ပြန်လိုက်ပါတယ်။ညောင်လေးပင်မြို့နယ်ရှိမောက်ခမူတာကျိုးပောက်ခဲ့တာကြောင့်ညောင်လေးပင်မြို့နယ်အတွင်းရှိ 5GI ဗမော်တော်ဧက900ချောင်ကျိုးစီပင်နဲ့လေးအိမ်စုရွာတွေကိုရေဝင်ရောက်ပြီးရေကြီးနစ်မြုပ်မှုတွေဖြစ်ပေါ်နိုင်တယ်လို့လည်းသိရပါဗျ။ရေဘေးအန္တရာယ်အရေးပေါ်တုံ့ပြန်ရေးအတွက်အစိုးရအနေနဲ့သက်ဆိုင်ရာဌာနတွေလူမှုအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေကြောင်းဖုန်းနံပါတ် 3963434666 နဲ့3963434000တို့အရေးပေါ်ဆက်သွယ်နိုင်ကြောင်းလည်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဦးညီဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဇူလိုင်လ29ရက်နေ့ညနေ3နာရီအချိန်ထုတ်ပြန်ကြမှာတော့စစ်တောင်းမြေရဟာတောင်ငူမြို့နဲ့မတောင်းမြို့တို့မှာစွရင်ရင်မဲ့အထက်သို့ကျော်လွန်နေပြီးတောင်ငူမြို့မှာနောက်ထပ်နှစ်ရက်အတွင်းစွရင်ရင်မဲ့အထက်မှာပဲဆက်လက်တရှိနေနိုင်ကြောင်းမတောင်းမြို့မှာနောက်တစ်ရက်အတွင်းပေဝက်ခန့်ကြာဆင်းနိုင်ကရင်းမြို့၏စွရင်ရင်မဲ့အထက်ဆက်လက်တရှိနေကြောင်းရွှေချင်းမြေရဟာရွှေချင်းမြို့မှာနောက်တစ်ရက်အတွင်းပေဝက်ခန့်ကြာဆင်းနိုင်ကရင်းမြို့၏စွရင်ရင်မဲ့အထက်ဆက်လက်တရှိနေကြောင်းပဲခူးမြို့ရဟာပဲခူးမြို့မှာနောက်တရက်အတွင်းပေဝက်ခန့်ကြာဆင်းနိုင်ကရင်းမြို့၏စွရင်ရင်မဲ့အထက်ဆက်လက်တည်ရှိနေကြောင်းတန်လွင်မြို့ရဟာဗန်အန်းမြို့မှာနောက်တရက်အတွင်းပေဝက်ခန့်ဆက်လက်မြင့်တက်လာနိုင်ကရင်းမြို့၏စွရင်ရင်မဲ့အထက်ဆက်လက်တည်ရှိနေကြောင်း
ပီလင်းမြစ်ရဟာပီလင်းမြို့မှာနောက်၃ရက်အတွင်းရှင်မြို့၏စိုးရိမ်ရမဲအထက်ဆက်လက်တည်ရှိနိုင်ကြောင်းသတင်းထုတ်ပြန်ထားပါတယ်။ဆက်လက်ပြီးတော့ဖားကန်ဒေတာပြဿနာများကိုပပေါင်းဆောင်ကကင်ထွေဖြစ်ရှင်းနေပြီးအားလုံးပြည်လည်အောင်ငြိမ်းချမ်းရေးရမှသာဖြစ်ရှင်းနိုင်မှာဖြစ်ကြောင်းကချင်ဝန်ကြီးချုပ်ပြောကြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ဖားကန်ဒေတာပြဿနာတွေကိုပပေါင်းဆောင်ကကင်ထွေနေပြီးအားလုံးပြည်လည်အောင်ငြိမ်းချမ်းရေးရမှသာဖြစ်ရှင်းနိုင်မှာဖြစ်တယ်လို့ကချင်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကဇူလိုင်လ26ရက်နေ့မှာပြောဆိုခဲ့ပါတယ်။ကချင်ပြည်နယ်ဝန်ကြီးချုပ်ကဖားကန်ဒေတာပြဿနာများမှာအားလုံးရောထွေးနေပြီးငြိမ်းချမ်းရေးရရှိမှသာအပြည့်အဝဖြေရှင်းနိုင်မှာဖြစ်ကြောင်းတက်တန်းကုန်လောက်ကမြားရင်နိုင်ငံတကာနဲ့ပြ
ဒါရေမစေးဆိုရင်ဒါရေမစေးတယ်တော့ကျွန်တော်တို့ကမလုံးနဲ့အန်ဒီရှိတဲ့ဘာညာဆိုပြီးတော့ဟိုလောက်ထားတာပဲလေဟိုဟိုနေပြီးတော့မလဲတစ်ခေါက်တော့အစီဝေဟုတ်ကြားပြီးဒီဟာအစီအစဉ်ကတော့အခုငင်းချင်းရေးရမှာပဲဒီအစီအစဉ်တွေကိုတေချာဆွဲလို့ရမှာပေါ့ပေါ်ရတော့ငင်းချင်းရေးမြန်ဒီရေမစေးပြဿနာလဲကျွန်တော်တို့ကတေချာမရှင်းနိုင်ဘူးလေအကုန်လုံးရောနေတာဟိုအဲ့ဒီမှာကျွန်တော်အစိုးရကတော့အန်ဒီရရှိတယ်မလုံးနဲ့တရားမဝင်တာဖြစ်တဲ့ဒါကြောင့်မလုံးကြပါနဲ့လို့ပြောလာပြောကြတော့လည်းလုံးကြတာဟုတ်မဟုတ်လားလုံးကြတော့လုံးကြတော့နေပြောပါညာဖြစ်တော့အခုလိုပဲဖြစ်တာပေါ့လေအခုလိုပဲဖြစ်ပြန်တော့လည်းကျွန်တော်အစိုးရအနေနဲ့လည်းလူသားချင်းစာနာတဲ့ရှုထောင့်ကနေပြီးတော့ပြန်ပြီးလိုအပ်တဲ့လေးတွေပြန်ကူညီရတာပေါ့လေတက်တန်းကုန်လုတ်ွက်ဒီမှာလုံးဝမလုတ်ဘူးအကျဉ်းချင်းအခါခါဒီကနေပြီးတော့တခါလေစာထုတ်ဝင်ကြတာတည်းရှိတယ်။အခုတော့ဟိုဖြစ်သွားတဲ့နေရာနောက်ဆုံးဖြစ်တဲ့နေရာလည်းအဲ့ဒီမုံမှာလုတ်ွက်နံပါတ်2ကတော့တက်တန်းကုန်ပြီ။လုတ်ွက်နံပါတ်3ကတော့တက်တန်းရှိသေးတယ်။အဲ့ဒီမှာကြားမှာလုတ်ပြီးတော့ဖြစ်ကြတာ။အာမချင်းသေးနေတာခုနပြောသလိုပေါ့ဗျာ။ငင်းချင်းမရတော့ဟိုပေါ့အကုန်လုံးအဲ့ဒီမှာမစူးမနိုင်ဘူးလေ။တောက်ကလည်းမစောင်းနိုင်ဘူးအဲ့ဒီရေတရင်နေအဲ့အဲ့ဒီတက်တန်းကုန်တဲ့ဟိုအတွေကိုလည်းမစောင့်နိုင်မစည်းနိုင်မတားနိုင်အဲ့လိုဖြစ်တာ哦နောက်ဆုံးကျတော့ငင်းချမ်းရေးပဲရောက်ရောက်သွားတာပေါ့ငင်းချမ်းရေးရောက်တဲ့ခါကျမှကျွန်တော်အစိုးရနဲ့ဥပဒေစိုးမိုးရေးကိုတပြေးညီတည်းဘုံနေရာအနှံ့ဥပဒေစိုးမိုးအောင်လုပ်နိုင်မှာပဲဒီလိုအားဟိုတားဆီးနိုင်မှာ哦140လဲထုတ်ထားတယ်ဆိုတော့မကြည်မငြိမ်တဲ့သဘောမျိုးပါညာဆိုပြီးတော့နိုင်ငံတကာလည်းအဲ့ဒါပြန်ပြီးခုနကူကဟိုပြောနေတဲ့ဂျာထဲမှာเออดานี่ผิดตัวไหนเลยโหทีนี้ก็เลยไม่รู้ละอะเดี๋ยวโหนอกเสร็จต้วยดิบ่เนาะဖခင်ဒီတာမှာလက်လုတ်လက်စာပြဿနာများကိုဖြေရှင်းဖို့တနိုင်တစ်ပိုင်းလောက်ွက်များချထားပြီးရမှာလောက်ွက်စစ်တမ်းကောက်ယူထားခဲ့ပြီးပြည်တော်စုဝင်ကြီးဌာနမှာတရားဝင်ညွှန်ကြားချက်မရှိသေးပါကြောင်းဖခင်ဒီတာမှာအကြီးဆုံးမူရည်ဈေးကွက်ဖြစ်နေပြီးရစွေးမှုကျူးလွန်ခဲ့သူများလည်းခေါ်လွန်ရနေရဖြစ်နေကြောင်းပြည်သူများအနေဖြင့်ဥပဒေကိုလေးစားလိုက်နာမှသာအန္တရာယ်ကင်းမည်ဖြစ်ကြောင်းငင်းငယ်ရမသားရင်ပြဿနာများကိုဖြေရှင်းနိုင်ပြီဖြစ်ကြောင်းရှင်းကဆက်လက်ပြောကြပါရစေ။ဘာကနဲ့ပတ်သက်တော့အဲ့ဒါတို့ရောတော့ဟိုဒီဘိုင်းတနိုင်ဆိုပြီးတော့အသေးစားလုပ်ဖို့လက်လုပ်လက်စားတွေလုပ်ဖို့ဆိုပြီးတော့ဘယ်ဘယ်နေရာဘယ်မောအဖြစ်ဘလောက်အခွင့်ရှိတယ်ဘာညာဆိုလာရှင်းကြတာဒါပဲရှိတယ်။အော်အဲ့ဒါနဲ့ဟိုဦးကြီးဌာနကနေပြီးတော့ဘာမှညင်ချချက်မရှိသေးတဲ့အခါကျတော့ဘာမှလက်တွေ့အကောင်အထည်မဖော်နိုင်ဘူး။ဖတ်ကန်ဆိုတဲ့နေရာတော့ခုနငင်းချင်းရနေရာတိတ်တဲ့အခါကျတော့အကုန်လုံးကျွန်တော်တို့မဥပဒေမစိုးမနိုင်ဘူးနောက်တော့မူရစီဝါရဲ့ဈေးကွက်အကြီးကြီးကလည်းအဲ့ဒီမှာရှိတယ်။နောက်အကုန်လုံးအဲ့ဒီဟိုပေါ့ရာစုပါညာပါညာတွေကလည်းရာစုမှုတွေပါတယ်အဲ့ဒီကျူးလွန်တဲ့လူတွေလည်းအဲ့ဒီမှာအကုန်ရောက်နေတယ်။အဲ့လိုဖြစ်နေဖြစ်တော့ဒီဟာကိုတော့ဖြေရှင်းဖို့ပေါ့ပြောချင်တာကတော့အခုငင်းချင်ရရဖို့ပဲဗျာဒါပါပဲငင်းချင်ရရတဲ့မှာစနစ်တကျအနေနဲ့အကုန်လုံးပြည်သူတွေအတွက်အဲ့ဒီမှာဒပိုင်းတိုင်းဖြစ်ဖြစ်အလတ်စားပြီးဖြစ်အသေးစားပြီးဖြစ်အကြီးစားပြီးဖြစ်အသေးပြန်ပြီး2 for ပါညာကျွန်တော်အနေနဲ့မှာချလို့ရတော့အကုန်လုံးဥပဒေတရားဥပဒေဝင်လိုက်လာကြပါလို့တရားဥပဒေမကြီးတဲ့ဟာတွေအဲ့ဒီမှာမလုပ်ကြပါနဲ့မလုပ်ရင်တော့ဒီလိုပဲဒီသာကြည်သာတွေရှိမှမဟုတ်ဘူးလေဦးသိန်းစိန်အစိုးရလက်ထက်မှာတထုတွင်ဝန်ကြီးဌာနရဲ့စီးရင်များအရဖာကန်ဒေတာမှာပုတ်ကလေးကကုမ္ပဏီ800ခုတအေကလုတ်ကွက်ပေါင်း15638ကွက်အကျိုးတူကုမ္ပဏီ222ခုလုတ်ကွက်ပေါင်း302ကွက်ရှိခဲ့ရမှာ LND အစိုးရလက်ထက်မှာတက်တန်းကုန်များကိုတက်တန်းထပ်တိုးခွင့်မပြုဘဲထားရှိခဲ့ပါတယ်ဖာကန်လုံခွင့်ရတနာမြေမှာ2018ခုနှစ်မေလစီးရင်အရဖာကန်လုံခွင့်ရတနာမြေမှာပုတ်ကလေးကလုတ်ကွက်1889ကွက်အကျိုးတူ89ကွက်ကျန်ရှိနေဆက်ဖြစ်ကြောင်းသိရပါဗျ
Pagan di dama, mimanang ye yema yoshi lare, shibyang loda tong de wunji em yeshini bi, chowsing logam yama. The yamuin the nine divine dupojin, yisa bom yama, he messi shajin, chowsing duponi said logam yama, chowsing win yao shafujin, sare lungam yama, loka in nijajin pibari. Pagan chomia dupoi lungam yama, minden, the bawa tam yaja, a chom yam wi winga, shobujin. ကျောက်ကြီးမြို့နယ်အတွင်းရှင်ဝင်းနှင်းမြုံနေတဲ့အခြေအနေနဲ့ပတ်သက်ပြီးဒုတိယမြို့နယ်အုပ်ချုပ်ရေးမှုဦးဝေးလိုင်ကဇွန်လ၂၉ရက်နေ့ညနေပိုင်းကခုလိုပြောပါရယ်။ဒီနေ့မနက်ပိုင်းကတော့ကြည့်ရတဲ့လေးစုပါ။အေကောင်စုကတော့ကျော်လူကြီးပေါင်း၃၆၀၀ကျော်ပါ။ဒီနေ့ကတော့၃၆၀၀။အခုလောလောကြီးဝင်လာပေါ့ဗျာ။ကြီးထောက်တော့တော့ကောင်းကြီးကောင်းပါပေါ့။ပြည့်နေစမှာပေါ့။အဲ့တော့ပြည
ဒီမှာမြေကြီးတွေဝင်ရောက်တဲ့အတွက်လယ်မြေဧကောင်9000ကျော်ရေဝင်နှင်းမြုပ်နေရလို့သိရပါတယ်ဖြူမြို့နယ်ဘန်းလောင်ကျေးရွာအုပ်စုအတွင်းလယ်မြေတွေအတွင်းမှာရေဝင်ရောက်မှုအခြေအနေနဲ့ပတ်သက်ပြီးကျေးရွာတာဝန်ခံကိုယ်စားဥပဒေကခုလိုပြောပါတယ်တာဝန်ရှိပုဂ္ဂိုလ်များအားလုံးတော့သက်ဆိုင်သောဟိုတာဝန်ရှိပုဂ္ဂိုလ်များအားလုံးကိုကျွန်တော်တင်ပြချင်ပါတယ်ကျွန်တော်တို့ဒီအမှန်တကယ်နှင်းမြု
เราเยอะบูเจนเราลุกเชียมางาเองใช่ไหมเออดารีอาเจนเราลุกมาเป็นสิ่งส่งชั่วโมงดีมาดีดีมาจงดุยเนี่ยพิเศษด้วยดารีดีเลยเจนเราลุกตีได้ได้แต่ปกุญญาทางลุกเต็มยาบีเราเจนเราลุกสาวยาบีว่าเราเจนเราเจ้าจ้าลุกไป มิดเลนจีว่าอุซูมาเจจีนิมยงมุอเชนีเนปัตตาบีนันเมจีว่าชาอิมุอุจอสังอาเลคุลุปยาวาเรมิดเลนอุซูมาเลยกาบอนนัชองเดียจูยินนิมยุเขวาเลยยิวเงยโดเอ็งจีมามิดเลนจีว่าด้วยเอ็งจีชาเซกันเตตุจีว่าด้วยนัสังอาเองกันยามาลีจีว่าด้วยลีเซงอาเองกันเนี่ยประตูมยองจีว่าด้วย เอ็งจีงาเซกันนั่นไม่จีว่าด้วยเอ็งจีคนเซกันยี่นี่กุญยาสตอมยี่กุญยาลีเอชีว่าเลยแล้วเนี่ยมาเลยยี่จวัลีเอชีว่าเลยไม่ต้องเล่นจีว่าตาโจมะเตตุจีว่าที่แล้วเนี่ยยี่จวัลีเอชีว่าเลยไม่ต้องเล่นจีว่ามาเลยเนี่ยว่าลีจีว่าจ้าด้วยจันทร์รู้เสด็จไปยี่ตาดมามีจูบอลีเอชีว่าเลย และชิมาโมเดลแทนซอยอยู่ตรงมุมนี้จิมูรีเจ้าปกติในมุมที่เนื้อด้วยยี่จีเอชมูรีสุสุยอยู่อาเปียปอนีอาเปียปารีสลับไปแล้วปกติมีเจ้าเส้นในวิพีตอเล่เมื่อเวียนเคยมาเชียงยงในเซียเปียดาเจ้าปกติเมื่อเวียนมีกามยาเมื่อเช้าแรงกว่าอาเมียส่งตรงอยู่ในยาเรสุเรตเดียงกุสลับเดินสบายว่าไหมปกติมีเหตุการณ์เส้นในวิพีเป็นเมื่อเวียนเคยมาเชียงยงในเซียเปียดาเจ้าปกติเมื่อเวียนมีกามยาเมื่อเช้าแรงกว่าอาดีกาตรงอยู่ในยาเรสุเรตเดียงกุสลับเดินสบายว
ဒီနေ့ကစတင်ပြီးရင်းနှီးမြှုပ်မှုတွေကြောင့်ဖြတ်တန်းသွားလာဖို့အတွက်အခက်အခဲတွေဖြစ်ပေါ်ခဲ့တဲ့အတွက်4ကားတွေကနေပကုံးမြို့ရဲ့သွားကျင်သူတွေကိုအခကျင်းဝင်တဲ့တည်ယူပို့ဆောင်မှုတွေပြုလုပ်ပေးခဲ့ကြတယ်လို့သိရပါတယ်။အေးစီးကားတွေနဲ့ခီးတဲ့တင်ရှင်တွေကတော့ပကုံးမြို့ရဲ့ကိုဝင်ရောက်ဖို့အတွက်ပကုံးမြို့ရှောင်းလန်းကိုအသုံးပြုနေရဆဲဖြစ်တယ်လို့သိရပြီးပကုံးမြို့ရဲ့
ရေရှည်နေတဲ့ပကုံးမြို့တိုးကိတ်ကိုဖြတ်တန်းရင်ကားရဲရှင်ဝင်ကစက်ပြက်ခရရတဲ့ခီးသွားတူကလည်းအခုလိုပြောပါရယ်ခက်ခဲရတော့နည်းနည်းလက်တက်စားလိုက်တော့ဟုတ်ကဲ့အဲပြတ်မုံးကြည့်တာတခြားကားတွေကတော့တက်သွားတော့ကိုကကြောင့်နည်းနည်းအဟုတ်ရောက်သွားတဲ့ခါကျတော့ကြည့်ရတယ်ဟောနေဒီကိုတရားပါပဲဟုတ်ကဲ့တိတ်တော့ဘုရားပြောပါဘုရားတိတ်တော့ ยาละบ่ถ้าว่าบ่จ๋าแล้วละญานนี่ตั้วเลยสรุปเนี่ยอีเดนครรอบสิกูติดแล้วเนี่ยผมเพชรดิเสร็จดิอ่ะดิครรอบนี่เข้าไปถึกอ่ะโอเคโอ้ก็เลยสิมีท่าတော့เลยสิอยู่ซะတော့ปั่นนี่ไปแล้วเอาตัดเสร็จเลยเหมือนว่าเราบ่เนาะโอเคเนี่ยเรื่องอยู่ว่าจีอยู่ว่าเหมือนว่าเราโอเคอนุโลมไม่ได้เอ้าเนเน่ปอบ้าတော့โหเปล่าတော့เปล่าได้ตะบวยจีတော့เปล่าเลยเจอเราชื่อมาดิตาดีนี่อ่ะแค่ก้านน่ะตื้อเนี่ยไปเจอเราเนี่ยตั้งတော
အိမ်နေရာကိုဖျက်ဆီးခဲ့တဲ့အင်စီကားလေးနဲ့တချို့ယာဉ်တွေဟာအင်ဂျင်နဲ့ရေဝင်ပြီးပျက်စီးမှုတွေရှိခဲ့တယ်လို့သိရပါဗျ။လက်တလောအချိန်မှာတော့ပဲခူးမြေကြီးကျဆင်းနေစေဖြစ်ပေမဲ့ပဲခူးမြို့ဝင်တိုးကိတ်ကတော့ရေရှမ်းနေပြီးဖျက်ဆီးသွားလာမှုတွေမှာအခက်အခဲဖြစ်ပေါ်နေစေဖြစ်ပါတယ်။ဇော်လိုင်လ17ရက်နေ့ကစတင်ပြီးမိုးရက်ဆက်ရွာသွန်းကပဲခူးမြေကြီးမြင့်တက်လာတဲ့အတွက်ပဲခူးမြို့ကနေရာတော်တော်များများမှာဇော်လိုင်လ26ရက်နေ့ကစတင်ပြီးရေကြီးရေရှမ်းမှုတွေကြုံတွေ့ခဲ့ရတာဖြစ်ပါတယ်။ရေကြီးရေရှမ်းမှုတွေကြောင့်ပဲခူးမြို့မှာလူနှစ်ဦးသေဆုံးခဲ့ပြီးရေဘေးကယ်ဆယ်စခန်း33ခုဖွင့်လှစ်ထားရှိကရေဘေးသင့်အိမ်နောက်စုပေါင်း 9,528 စုရေဘေးသင့်ပြည်သူပေါင်း 28,294 ဦးတို့ကိုကူညီကယ်ဆယ်မှုတွေပြုလုပ်ပေးခဲ့ရတယ်လို့သိရပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဦးဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့ရုရှားရေတပ်ကိုပုံမှုအင်အားကြီးမားလာအောင်လှုပ်ဆောင်မှု၏တစ်စိတ်တစ်ပိုင်းအဖြစ်စစ်သည်မော26ဆင်းထပ်မံဖြစ်တင်းသွားပြီဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ရုရှားရေတပ်ကိုပုံမှုအင်အားကြီးမားလာအောင်လှုပ်ဆောင်မှုရဲ့တစိ့တစ်ပိုင်းအဖြစ်ကာလီဘာခရုစ်တုံးကြီးတင်စစ်သည်မော၄ဆင့်အပါအဝင်စစ်သည်မောပေါင်း26ဆင့်ကိုယခုနှစ်အတွင်းထပ်မံဖြည့်တင်းသွားမယ်လို့သမ္မတဖလာဒီမာပူတင်ကဇူလိုင်လ29ရက်နေ့မှာပြောဆိုခဲ့ပါတယ်။ရေတပ်ဟာစစ်သည်မောအသစ်၈စီးရရှိထားပြီးဖြစ်ကနောက်ထပ်စစ်သည်မောတွေဟာလည်းဆက်လုပ်မှုပြီးစီးလူနေပါဖြစ်နေပြီလို့သမ္မတပူတင်ကပြောခဲ့ပါတယ်။ရုရှားစစ်သည်မောအသစ်တို့ရဲ့တပ်တော်ဝင်အခမ်းအနားကိုရေတပ်နှင့်ကျင်းပရာခရိုင်းမီးယားဒေသရှိစီဗတိုပိုစိတ်ကမ်းမှာပြုလုပ်ခဲ့တာဖြစ်ပြီးဒုံးကျည်တင်တင်မောတွေကတော့ယခုနှစ်ကုန်မှာရေတက်တို့ရောက်ရှိမှာဖြစ်တယ်လို့သိရပါဗျ။ရေတက်နှစ်ကျင်းပတဲ့နေ့မှာပဲစစ်တင်မောအစ်တွေအပါအဝင်စစ်တင်မော39ဆင့်ဟာခြေတက်မှုတွေပြုလုပ်ခဲ့ပြီးရုရှားသမ္မတပူတင်ကအဲ့ဒီအခမ်းအနားကိုတက်ရောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ခြေတက်မှုအခမ်းအနားမှာရေတက်တပ်ဖွဲ့ဝင်ပေါင်း 4,000 လောက်ပါဝင်ခဲ့ပြီးသမ္မတပူတင်ကမိန့်ခွန်းပြောဆိုရမှာနိုင်ငံတကာအကြမ်းဖက်သမားတွေကိုတက်ခဲ့ရမှာရေတက်ကအဓိကနေရာကပါဝင်နိုင်မှုအင်အားဖြည့်တင်းမှုတွေလှုပ်ဆောင်ရခြင်းချစ်ချောင်ပြောခဲ့ပါတယ်ရုရှားကစီးရီးယားသမ္မတအာဆတ်ကိုပံ့ပိုးကူညီပေးသူအဖြစ်မြေထဲပင်လယ်နဲ့ကက်စပီယန်ပင်လယ်တို့မှာရောက်ရှိနေတဲ့ရုရှားစစ်သည်မော်တွေကလည်းကာလီဘာဒုံးကျည်တွေပြစ်လွတ်ပြီးစီးရီးယားတပုံတွေကိုချေမှုန်းခဲ့ပါတယ်ရုရှားရေတက်နေကိုစီးရီးယားနိုင်ငံရှိအခြေစိုက်စခန်းမှာလည်းပြစ်လွတ်ခဲ့ပြီးစစ်သည်မော်50နဲ့ DJ engine တက်ရင်ငုတ်သည်မော်တွေပါဝင်ချီတက်ခဲ့တယ်လို့သိရပါတယ်ဆက်လက်ပြီးတော့ဆနပြသူများ၏တောင်းဆိုမှုကြောင့်အီရတ်ဝန်ကြီးချုပ်ကလက်စစ်ဝန်ကြီးကိုယာတုမထုတ်ပယ်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အီရတ်ဝန်ကြီးချုပ်ဟိုက်ဒါအယ်အဘာဒီဟာဆနပြသူတွေရဲ့တောင်းဆိုမှုကြောင့်လက်စစ်ဝန်ကြီးကိုဇူလိုင်လ29ရက်နေ့မှာယာတုကနေဖိရှားလိုက်ပြီလို့သိရပါတယ်။ဆွေးရင်ကြွေးဝါတဲ့အီရတ်နိုင်ငံမှာအကျင့်ပြတ်ခြားစားမှုနဲ့ရေရှည်ဖြစ်ပေါ်နေတဲ့လျှက်စင်မီပြက်လက်မှုတွေအပေါ်တုံးပတ်ကြကန့်ကွက်ဆန္ဒထုတ်ဖော်မှုတွေဖြစ်ပွားခဲ့ပြီးလျှက်စင်ဝင်ကြီးကာဆင်အယ်ဖာဒါဝီကိုအလောက်ကနေထုတ်ပြလိုက်တာဖြစ်ပါတယ်။ဝန်ကြီးချုပ်ရုံရဲ့ထုတ်ပြန်ချက်အရလျှက်စင်ဆွေးရင်ကဏ္ဍအတွင်းအကျင့်ပြတ်ယူရင်းမှုကြောင့်ဖာဒါဝီကိုထုတ်ပြလိုက်တာလို့သိရပြီးသူ့ကိုထုတ်ဖို့ဆန္ဒပြသူတွေကလည်းတောင်းဆိုထားတာဖြစ်ပါတယ်။အီရတ်မှာလျှက်စင်မီပြက်တောက်မှုအလုတ်လက်မဲ့ဖြစ်မှုတောက်ရီပြက်လက်မှုနဲ့နိုင်ငံတော်ရဲ့ညံဖင်းနဲ့စီမံခန့်ခွဲမှုတွေအပေါ်တရင်ပတ်သုံးပတ်ကြာဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးအဲ့ဒီဆန္ဒပြမှုတွေအတွင်လူ14ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဆန္ဒပြမှုပထမဆုံးဖြစ်ပေါ်ခဲ့တဲ့နေရာကနိုင်ငံရဲ့အဓိကပင်လယ်စိတ်ကမ်းတီရှိရာတောင်ပိုင်းဘာရှရာစ်ပီနယ်မှာဖြစ်ပြီးနောက်တော့မှနိုင်ငံမြောက်ပိုင်းနဲ့မြို့တော်ဘက်ကတည်းကဆန္ဒပြပွဲတွေပြန့်နှံ့လာတာဖြစ်ပါတယ်။ပြည်သူတွေရဲ့မကျေနပ်မှုကိုနှဆိုင်လာစေတဲ့အကြောင်းရင်းကရေရှည်ဖြစ်ပေါ်နေတဲ့လျှက်စင်မီပြတ်တောက်တဲ့ပြဿနာအထူးသဖြင့်ချစ်ချစ်တောက်ပူတဲ့နှွေကာလတွေမှာမီးပြတ်တဲ့အတွက်ကြောင့်ဖြစ်တယ်လို့သိရပါတယ်။တရားဝင်ကိန်းဂဏန်းတွေအရ2003ခုနှစ်မှာဆဒန်ဟူစိန်အာနာရှင်အဖြစ်ကနေဖြုတ်ချခံရပြီးကလေးကပြည်သူ38သန်းရဲ့လူအပ်ချက်တွေပြည့်စုံဖို့နဲ့နိုင်ငံရဲ့လျှက်စင်ကုန်ရက်စနစ်ကိုပြန်လည်တည်ဆောက်ဖို့ရန်မုံငွေတွေကဒေါ်လာဘီလီယံ40ကိုသုံးစွဲဖို့အစိုးရကခွဲဝေပေးခဲ့ပေမဲ့ရန်မုံငွေတချို့အလွဲသုံးစားလုပ်ခံရတဲ့အခြေအနေရှိပြီးအိမ်နောက်စုတွေကလည်းတနေ့ကိုနိုင်အနေငယ်သာလျှက်စင်ပြီးရနေကြဆဲဖြစ်တယ်လို့သိရပါဗျ။
လက်ရှိမှာလေဝင်းကြီးဖာဒါဝီနဲ့လျှက်စစ်ဝင်းကြီးဌာနကိုရှင်းနေတူကတိုင်ကြားထားပြီးပြည်သူပိုင်ရမုံဝင်အလွဲသုံးစားလုံမှုနဲ့ပတ်သက်လို့တရားစွဲဆိုပေးဖို့တောင်းဆိုထားပါတယ်။အရင်လျှက်စစ်ဝင်းကြီးနှစ်ဦးလုံးကလည်းအခုလိုပဲအကြံပြချစားမှုကြောင့်ရာဇဂနေဖယ်ရှားခံခဲ့ရပါတယ်။ ဂျပန်နိုင်ငံတွင်အင်အားပြေးမုန်တိုင်းတစ်ခုထပ်မံဝင်ရောက်တိုက်ခတ်ခဲ့ပြီးမိုးကြီးမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။နိုင်ငံရဲ့အနောက်ပိုင်းဒေသတွေမှာအခုလအစောပိုင်းကရေကြီးမှုနဲ့မြေပြိုမှုတွေကြုံတွေ့ခဲ့ရပြီးနောက်ထပ်မုန်တိုင်းတန်ကိုခံစားခဲ့ရတာလည်းဖြစ်ပါတယ်။နောက်ဆုံးဝင်ရောက်ခဲ့တဲ့တိုင်ဖုန်းချွန်တာရီဟာလေတိုက်နှုန်းတနအိုက်ကိုကီလိုမီတာ 180km/h လို့သိရပါတယ်။ဂျပန်ရုတ်တံNHK ရဲ့ထုတ်ပြန်ချက်မှာတော့စီရင်စုချာခိုမှာတရားရသူဦးရေစကုပ်ဦးရှိရလို့ဆိုပါတယ်။တိုင်ဖုန်ဟာဝင်ရောက်ပြီးတဲ့နောက်အရှိန်အပြော့သွားပေမဲ့ပြည်내အများစုမှာတော့ဆက်လက်တက်လက်နှိုးဆော်ထားစေလို့သိရပါတယ်။ဒါပေမဲ့အနောက်ပိုင်းမှာရှိတဲ့အာနာပိုင်တွေကမိုးမကြီးခင်ကလေးကထောင်နဲ့ချီတဲ့ဒေသခံတွေကိုရွှေ့ပြောင်းမှုတိုက်တွန်းထားတယ်လို့သိရပါတယ်။ တိုင်ဖုန်မုန်တိုင်းဟာကျူကိုကူအနောက်ပိုင်းဒေသကိုရွှေ့ရှားသွားခဲ့ပြီးအဲဒီမှာအခုလအစောပိုင်းကစံချိန်တင်မိုးရွာသွန်းခဲ့မှုတွေကြောင့်ရေလွှမ်းမှုနဲ့မြေပြိုမှုတွေဖြစ်ပွားခဲ့ရာလူနေရ20နီးပါးသေဆုံးခဲ့ရပါတယ်။ဒါဟာဆယ်စုနှစ်အများစွာအတွင်းဂျပန်နိုင်ငံရဲ့အဆိုးရွားဆုံးသဘာဝဘေးကျရောက်မှုတစ်ခုဖြစ်ပြီးဝေဖန်ရေးသမားတချို့ကတော့ကျူကိုကူမှာရွှေ့ပြောင်းမှုသတိပေးချက်ထုတ်
ဖြစ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ इंडोनेशिया နိုင်ငံမှာကျင်းပနေတဲ့ AFF U16 Championship 2018 ပြိုင်ပွဲမှာမြန်မာ U16 လယ်ရွေးစဉ်အသင်းဟာပထမဆုံးပွဲဥထွက်ပွဲစဉ်ကိုအနိုင်ရရှိခဲ့တယ်လို့သိရပါဗျ။ဇူလိုင်လ 29 ရက်နေ့မြန်မာ စံတော်ချိန်ညနေ 6:00မှာမြန်မာ U16 လယ်ရွေးစဉ်အသင်းဟာအရှေ့ဒီမော U16အသင်းနဲ့ပွဲဥထွက်ရှင်ပြိုင်ကစားခဲ့တာဖြစ်ပြီး 3-9 ရလနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။မြန်မာ U16လယ်ရွေးစဉ်အသင်းအတွက်သင်္ကိုးတွေကိုပွဲချိန်58မိနစ်မှာခွန်ကျော်စင်ဟိန်း 66မိနစ်မှာအောင်ကိုဦးနဲ့86မိနစ်မှာနိုင်ထွေးတို့ကသင်းယူပေးခဲ့တယ်လို့သိရပါတယ်။AFF U16 Championship 2018ပြိုင်ပွဲကိုအင်ဒိုနီးရှားနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပနေတာဖြစ်ပြီးဇူလိုင်လ 29 ရက်နေ့မှာဩဂတ်စ်လ 17ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးမြန်မာအသင်းဟာအုပ်စုကားကြီးမှာအင်ရှင်အင်ဒိုနီးရှားနဲ့အတူဗီယက်နမ်၊ကမ္ဘောဒီးယား၊အရှေ့တီမော၊ဖိလစ်ပိုင်အသင်းတို့နဲ့တအုပ်စုတွ